CNN သတင်းဌာနမှသတင်းကိုမင်းဒီဝါမှဆီလီယောင်ဘာရာပြန်ဆိုထားပြီးကျွန်မရှမိမိမှတင်ဆက်ထားခြင်းဖြစ်ပါတယ်ရှင်။